mga jula jelu no song gong no nanda kiwa ga kaya ne dagai ne khala ja ra sa shi ma nama mi ba ha su ya sia yimu dang mga jula ကိုယ်တော့နန္ဒာပြေဝါကမြားနဲ့တိုင်းနဲ့ဆန်းဟလာကြတာစာရှိမှာနမမိပါအာရိယာဆရာတတိလိမ္မာရေရေရာယတိလိမ္မာစေလေးတာတတိလိမ္မာရေရေရာယတိလိမ္မာစေလေးတာဒီပေတမြောက်ခတ်လောက်စေမှာ เสดนาทากาเมียรกาเมียติญญาติญญาเสดามะเลติเปลาเดเมียโยติโสมะญญ์ปะลาเกยาตุตุตะมะญญ์ตาดายุยุยะยะติญญานาตุตุตะมะญญ์ตาดายุยุยะยะติญญานาเมกาตะเมวา ยายีตาเมกาเปเปเรเสียดีป่วยกาละสงรู้ชิโคดรอมัวไหนบาสาอิมาละมะมีวาอาตรียาเสีย ပြလာခဲ့တာသူသည်သုံးမညာပြလာခဲ့တာသူသည်မြတ်ရှင်ရှင်သာသာယူယူရရရှင်ရှင်သာသာသူသည်မြတ်ရှင်ရှင်သာသာယူယူရရရှင်ရှင်သာသာဒီကမေးပါပညာရေးလားဒီကပေးပေးတဲ့တရား
quegan de tumu. Chico garabo a naiba, sa shima, namamiba, abuya, ya. Chambi and Sika.
yao Saya u ye saya u Lu maku nai ne pinya shui u Be lai ya lu Jin ma ti nu wan ta Inya mye pya Mye u ma mye yi pya Chen ye mye da Saya mye da
ကြည့်စရာချိန်တန်ရွေးရောက်တာလူလာမြောက်တဲ့တပည့်
ဒီလာအပါတော့တကတော့ခံဆရာကြီးဆရာမကြီးများနဲ့သမုလမှုသိပ္ပံအင်းစင်ကြောင်းစင်ဖြစ်တဲ့အကိုမအမြတန်ငယ်ကြီးများနဲ့ညီငယ်ညီမငယ်များအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ခင်ဗျာကျွန်တော်ကတော့တခေါင်းကိုရ63နှစ်အင်းစင်သမုလမှုသိပ္ပံကြောင်းစင်အောင်ကျော်တောင်းပါငယ်နံမေကတော့စာကလေးပါခင်ဗျာ